ဒီမှာရှိတဲ့တာဝန်ရှိတဲ့ရှေကုံနောက်ကုံเจ้าဆရာမတွေเนาะပြင်စင်စားဆရာတွေเนาะဒီမှာတက်ရောက်လာတာအယောင်ဝါးတာလေကျွလဲကျွဆိုတဲ့ဂျေဇူးတဲ့အမြဲတည်တယ်ဖိုးရေးရေးနဲ့ထက်ဖို့เนาะပါတို့ရွာဆိုတဲ့တဲ့ချင်းလေးနဲ့တို့ရောအဖွင့်တဲ့ချင်းလေးဆိုပေမဲ့ ဆရာစောစေးကိုစင်ပေါ်ဖိတ်ခေါ်ပြီးတော့အဖွင့်ဆူတောင်းလို့မြေတရားကပါတယ်ဘင်္ဂလာမြေတရားရောက်ပြီးတွေ့ကြုံကုရုရှင်ကိုသူကျေးဇူးတင်ပါ၏သူဒီကြောင့်ကြီးကုရုရှင်ကိုကျေးဇူးတင်ဒီသာမကဆွေမျိုးတော့များစွာဖိတ်ခေါ်၍ကုရုရှင်ကိုကျေးဇူးတင်ကြောင်းမြေတရားတို့သိရပါ၏ဒီမှာရှိတော်မိစေအားလုံးကိုလည်း ပြောရတဲ့တပ်တော်အနေဖြင့်ဒီနေ့မှာတို့အတွက်အထူးသဖြင့်ကုရုရှင်ရဲ့ကောင်းခြင်းများကခံစားရတယ်ဒီလိုကျွန်တော်ပြရပါမယ်။မှန်ပါတယ်အဲ့ဒီကနော်ဒီလိုစားအကြီးအိမ့်ဆွေးအားလုံးလေသူပဲခြင်းခြင်းနဲ့ပြောကြည့်ပါလေ။ဒီနေ့ကတော့ကျွန်တော်တို့နော်အတွက်တော့ကျွန်တော်ပြောပြကောင်းနေဖြစ်ပါလေ။ဒီနေ့မပြဘူးလေ။နော်ပြရရှိတဲ့အသေးစိတ်လေးပြပြကြောင်းပြောရတဲ့သူပဲခြင်းခြင်း။ အခုကတော့မြေအတမအုပ်ပြေပြန်ထားတာဟုတ်လားဘုရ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 
啊，赶紧不早打的，如果是方便，我下去。但是你，什么，你在对面哪里嘛拿来很多不错的面料？那干嘛不用？比如说，拉大吧，啊，下回回来就你家去，啊，就是这么来炒的，啊，炖炒的啊，来那那个快了，你回来，你回来，我们家去，你回来，我们这个家去家去啊，啊，不搞吃烤，啊，再那个。We are this, we to you, welcome and have a seat.
Please walk off.
我们干嘛他们就干那个再干不有业干嘛的话就乱他可以怎么干那个这样的话叫分远了也比如来先帝了先帝了平平平再干不了干嘛业干嘛就了是吧非常的再干嘛那大家非常的好也是的大家他们那时候记住非常里面的是干嘛那他不过跟他说你别骂你你怎么叫我借了啊这干嘛喏我把别都别什么打进来你喜欢了看看你不是看你都别什么的哎呦我怎么念他的话阿罗总好比喻是吧喏知道嘞我告诉你也叫我气囊进入哎都别什么的都别咋样然后给你咋样的那么等你来做一个样子的大家才能进入哎呀这么这一个像三里面的这个样子的不想一样然后不想一样那么要看这个进展的那个也大家能去到这个表面水平这个民商上大家的这种进展现在看到的进展里面的看法哪里的看法呢就你不明白了啊就肯定看上了的看法你去进展了是吧天上大家就要的蓝面那东边就要的蓝地域那都是家庭系里面都是哪个家庭系里面那如今大家妈也好了系里面的这些家庭系里面啊都就要的就是家庭女性的人都刚刚在看哎那看见你妈就在家里一起嘛都刚刚发现肚子里都会就是你要的那么你找到天哪路喏哎如果你在看一下路刚刚好那就要帮你是吧好把你在看的事情可能找你下去想你进房不麻烦是吧想你进房你不敢了然后来了什么你要搭配的找狗面对到没有下雨不争取下雨不争取啊找狗找狗要点口口呗是吧过来你今天是你不要嘛找狗下雨争取考虑到闯那个他不一样就是他怎么交代的多少年呢好了假如第一个进去啊就是他们妈妈二房子的一个人把他拉了就我们俩很后端到今天嘛就已经你回来了啊赶紧你说你这个回来回来怎么交代的对不对啊不好你到明天那边那么你这些他们当中我们俩你过一下就一天去看我在这里面就是我一张脸做干净清楚的怎么是张脸怕别人怎么没有马上了啊天下我把家乡嘛家乡家乡嘛房子家乡困难过说怎么是张脸你怎么记得说了大家把这些地位方便方便的说了啊对你们嘛就怎么怎么就听到发言嘛行啊对啊上校不理不是吧这样了哎呀我大家搞呢就是要改变的高级命啊基本都没有的嘛的အခုအဖိုးအဖွားတွေကိုကြည့်တဲ့အနေနဲ့အာဗြဟံဂရေဖို့ပါနော်တာတူတူဒါကမှ music လေးနဲ့သူကိုယူရှင်နေနော်
ဖျားရဲ့အခုတော့မှပါဝင်တဲ့အတွက်ကြောင့်ကျောသားတွေတပီးတွေယနေ့တိုင်အောင်တို့လမ်းပြအပက်ပြပို့ဆောင်ကောင်းပြီးခဲ့တယ်ဆိုတော့တွေ့ရတယ်ဒုတိယအကြောင်းမိခင်နော်စီးရဲရေဆဲတဲ့ကစင်းဆိုတော့ပဲတကယ်နော်တောင်းတော့တောင်းတင်းခံပြီးတော့မှကျွန်တော်တို့ဒါတပီးတွေကိုကြီးစုပြည့်စုဆောင်ပါခဲ့တယ်ကော်ခူဆိုတာနော်ကြီးစုပြည့်အရှိမနော်အဲဖူဖူနဲ့တပီးတဲ့ဝယ်နေရင်းလေးပြီးလို့ရှိရင်လူတူတူကဒီအဖွားကိုပေးရတဲ့အကြောင်းရင်းကိုသူကတချင်းလေးနဲ့လည်းသူကုန်ပြူသွားမယ မိမာရဲ့ကျေးဇူးတော်ကိုတော့ပြန်လဲပြီးတော့မှเนาะကျွန်တော်တို့ဂုံပြည့်ရဲ့အနေဖြင့်အမေနဲ့အဖေကို wedding cake ကိုလာပြီးတော့ဒီဖြတ်ပြီးတော့ဖိတ်ခေါ်ပါလေ။ဒါဝင်ယူနေပြော cake ပုံလေးပြီးလို့ရှိရင်ခွင့်ကြွေအောင်လုပ်ပါတော့။ဆိုတော့ဒါအမေညာနဲ့ဖြည့်ရှိရပါအစီအစဉ်ထားလို့ဆိုရင်ဒါတော့အပြည့်။တော့ဘယ်လိုလဲဖြစ်ဖြစ်ဟုတ်ပြီ။ကျေးဇူးတင်နေခုချိန်မှာတော့နော်ကြောင်ရင်ပြောနော်အမေနဲ့အဖေနော်အဲဒီလိုဝင်ပြန်တယ်ဘယ်လိုကြည့်လို့အဖေကကြားနေတယ်အဝတ်ကြီးတွေလိုက်ပါလေကြားရလာပြတဲ့အားကိုသိချင်နေဒီတက်ဆက်ကြံပတ်တည်ရောနော်အမေကြီးပြောပြချင်တယ်မတန်မြတ်ပါပြောလဲဆိုတော့အမေပြီးတဲ့လက်ထောင်ကဝေဒနာစုကရခဲ့ရလို့လေသူကလည်းစိတ်မကောင်းတော့သူစိတ်မကောင်းတော့ဒီအချိန်မှာသူကပြန်တော့လှုပ်ပေးတော့ဒါပေမဲ့သူလှုပ်ပေးတဲ့အကြောင်းရတော့အမွေးအချိန်တိုင်းပြောရမယ်နော်လေပြောရမယ်ဆိုတော့လေပြောရမှာပေါ့နော်ဒီပြတ်တဲ့ဆိုသူကချူချာလို့ဆိုတော့ဘာတပါးတာဘာပြောမယ်ဆိုတော့ဘုံပြောတော့လေသူကတော့ဒီပေါ်သူပြောသိရှိနေတယ်ကျွန်တော်ပြောပြမယ်ဘာဖြစ်ဆိုတော့ဒီ lambda 6ရောက်လို့တဲ့နော်ကျွန်မမွေးခဲ့တဲ့အတွက်ကြောင့်လေသူစုပေးခြင်းတယ်နောက်ပြီးတော့ဒီ lambda 6ရောက်ရဲ့တာဒီ lambda 6ရောက်ရဲ့ကြံနော်ဒီရဲ့ဖခင်ရဲ့တာဖခင်ရဲ့ကြံကိုလေဒီနေ့ကလည်းဒီဘလောက်ခံအောင်လဲဆိုတော့စုပေးခြင်းတယ်အမေဖေကိုကြည်တည်စကားပြောခွင့်ရတယ်ဒါပေမဲ့ကတည်းဒီမှာရှိတဲ့ကျွန်တော်ရဲ့ညီမဘာမှအပြစ်ရအားလုံးကိုကြည်တည်စကားပြောခွင့်ရတယ်ဆိုတော့ဒါအင်တာဘတ်ပြီးဂုဏ်ယူကြပါပဲနော်အင်တာဘတ်ပြီးဂုဏ်ယူကြပါပဲတရားကိုထူးထင်ကြည်တည်တယ်ဘာဖြစ်လဲဆိုတော့အမေနဲ့အဖေပြောခွင့်တယ်ဒါတော့အဖေအမေကပြောတာပေါ့ငါတို့နေ့50ပြည့်မိင်္ဂလာပွဲစီစီခန္ဓာကိုတစ်ခေါက်ပြန်လုပ်ခြင်းတယ်ဒါပေမဲ့ငါတို့အသက်ရှင်နိုင်ပါမလားတဲ့အမေဖေကအနာအနာပြောလို့ရတယ်။ဒါပဲဖြစ်ဖြစ်ပေါ့ဒီနေ့ဒီချိန်ခါမှာအမေဖေနဲ့သားသမီးတွေမြေမြစ်တွေညီကိုမောင်နှမတွေအားလုံးဓမ္မရှိတဲ့မိသားစုတွေအားလုံးဆွေမျိုးတွေအားလုံးဒီမှာအတူတူပြည့်လဲရောက်ရှိနိုင်တာဘုရားသခင်ကိုကျေးဇူးတင်တယ်ကျေးဇူးပြုလက်ခုပ်တင်ပြီးပါကျေးဇူးတင်နေနေတဲ့မိသားစုဘဝမှာအခက်အခဲအမျိုးမျိုးကျွန်တော်ရဲ့စိတ်ထဲမှာတော့ကျွန်တော်ဘယ်လိုမျိုးခံယူလဲဆိုတော့ကျွန်တော်ရဲ့မိသားစုထဲမှာသူရှင်ရင်ဆိုင်ဖြတ်ကန်ခဲ့ရတဲ့ကောင်းကြီးမိလားအတွေ့အကြုံအခက်အခဲဒါတွေအားလုံးကဘုရားသခင်ရဲ့အစီအစဉ်ပဲဘုရားသခင်အားလုံးကိုစီစဉ်ထားပေးတယ်ဆိုတာကိုကျွန်တော်လက်ခံတယ်ကျွန်တော်လက်ခံတယ်ဆိုတော့ကောင်းသည့်ဖြစ်စေဆိုးသည့်ဖြစ်စေဘုရားသခင်ကကျွန်တော်နဲ့အတူအမြဲတမ်းရှိနေတယ်ဆိုတာကိုကျွန်တော်လက်ခံတယ်ဒီနေရာမှာလည်းတက်တည်ခံတယ်ဆိုတော့ဒီအစီအစဉ်ဖိတ်ကားဖို့အတွက်အမေဖေကလည်းနော်စူးစမ်းခဲ့တယ်သားသမီးတွေကိုစီရင်ခဲ့တယ်ဒီအစီအစဉ်ဖိတ်ကားဖို့အတွက်အဖက်ဖက်ကကိုကြီးပတ်ပို့ပေးကြတဲ့ကျွန်တော်ရဲ့
မိသားစုတမကကျွန်တော်ရဲ့ပေါင်းသင်းမိတ်ဆွေလေးစားအပ်တဲ့ကျွန်တော်ရဲ့အတော်ဦးလေးအဖိုးအဖွားတွေအားလုံးညီကိုမောင်နှမတွေအားလုံးဒီနေ့ဒီချိန်ခါမှာသူရှင်လာရောက်အားပေးကြရဲ့အတွက်ကြောင့်အရောက်စတိုင်းကိုကျေးဇူးများတင်တယ်အရောက်စတိုင်းကိုလည်းဘုရားသခင်ကျေးဝါများကြားဆိုတော့ကောင်းကြီးမလားတောင်းချပေးပါစေလို့ဒီညနေနော်အားပေးစကားပြောရင်ညီကိုကျုပ်စကားပြောရင်ကျေးဇူးတင်စကားပြောရင်အားလုံးအထူးပင်ကျေးဇူးတင်ပါတယ်အစားစားတော့အဲဘုရားထံကိုပါလို့ဆုတောင်းပါတယ်